ฮัลโหลอารมณ์เบมิงลาบ้าจันโอ้ blesses recorder นี่ music channel นี่จูสบาร์เลยสำหรับจันโอ้ดีนี่อาบ้าเจ้าอย่างจันโอ้เปลี่ยนชินเลยสำหรับ automation สำหรับเจ้าอย่างเลเวอร์พิบาร์เลย automation สำหรับจันโอ้มิวมิวชีเลย volume ชีเลย panning ชีเลย plug in automation ชีเลย fx delay day reverb day automation ชีเลยสำหรับ basic ก็จันโอ้ไอ้ดีเลคัวก็อเมียส่งลงเลยชีเลยอมิวซาตะคู่ผิดเด้อสรอกตะชินนี่หน้าทําในกาเชนอารมณ์เลยจาผู้จําเห็นทีเนี่ยตะเนียเล่มาดีเลย์เนเน่ถั่วลาไลรีเวิร์บถั่วลาไลเนี่ยอตางคาลาเปียงตัวไลไอ้ดิ FX คาลาเปียงตัวไลเนี่ยဟုတ်တယ်เนาะสรอกအဲ့ဒါအကုန်လုံးအော်တိုမေးရှင်းပါပဲဆိုတော့လိုရင်းသူရှင်းပြောရမယ်ဆိုရင်ဘာကြောင့်အော်တိုမေးရှင်းလုပ်တည်လဲဆိုတော့ကိုယ့်ရဲ့ mixing ကို next level ဖြစ်အောင်excitement ကျွန်တော်ထည့်ချင်တဲ့ခါကျ automation တော့ရတာဖြစ်တယ်ဥပမာmusic ဆိုတာကျွန်တော်ရုပ်ရှင်လိုပဲကျွန်တော် excitement စိတ်လို့ရှာမှုမပေးနိုင်ဘူးဆိုရင်တချို့ကနားထောင်ရတာညီငွေ့ဆရာကြီးဖြစ်တယ်အစနေစုံတော့လျှောက်ဒီ volume အတိုင်းပဲဒီ fx အတိုင်းပဲတော့လျှောက် static တော့နေတယ်ဆိုရင်ကျွန်တော်နားထောင်ရတာအာရုံကကျွန်တော် excite မဖြစ်ဘူးဆိုတော့အဲ့ဒါကြောင့် automation တော့ရတာဖြစ်တယ်ကျွန်တော်ရုပ်ရှင်ကြည့်တဲ့အခါကျရင်တရေကားတော့ပါကြည့်ဆိုရင်အဲ့ဒီတရေကနာမမွန်အဲ့ဒီကြောက်စရာကောင်းတဲ့အရာကျွန်တော်ထွက်လာတဲ့အခါကျ music ဆိုရင်တော့တခါတော့ round ဆိုရင်တော့အဲ့ဒီ volume တွေကစားလာတဲ့အခါကျကျွန်တော်အဲ့ဒီ excitement ကကျွန်တော်အဲ့ဒီ automation ကြောင့်ဖြစ်နေနော်ဆိုတော့အဲ့ဒီ music ကြောင့်လည်းဖြစ်နေဆိုတော့အဲ့ဒီအတိုင်းပါပဲကျွန်တော်တချင်းတစ်ပုတ်3မိနစ်စာ4မိနစ်စာအဲ့ဒီ musical journey ထဲမှာကျွန်တော် automation နဲ့ပရိသတ်တွေဘယ်လိုဆွဲဆောင်မလဲဒါမှမဟုတ်ကိုယ့်ရဲ့ mixing ကိုnext level ပြောင်းကျွန်တော်တို့ဘယ်လိုလုပ်တင်တယ်လဲဆိုတော့ဒီ automation ကအဲ့ဒီမှာအရေးကြီးတာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော် automation က mixing အတွက်ဒါအရေးကြီးတာဖြစ်တယ်ဒုတိယတစ်ခုကဘယ်အချိန်မှာလုပ်တင်တယ်လဲဆိုတော့ကျွန်တော်ကတော့ကျွန်တော် balance mix ကျွန်တော်ရဲ့ mixing 80% လောက်ကျွန်တော်ရပြီ okay ပြီဆိုတာနဲ့အဲ့ဒီ automation ကိုကျွန်တော်စထည့်တာဖြစ်တယ်ဆိုတော့စအစချင်းကျွန်တော် automation မလုပ်ဘူးဆိုတော့final touch အဲ့လိုမျိုးအချိန်ကြာကျွန်တော်လုပ်လေးရှိတယ်ဆိုတော့ဒီနေ့ကျွန်တော် demo ပြမယ်တချို့ကတော့ကျွန်တော်တို့ဒီ February 16ရက်နေ့မှာထွက်မယ် Chin United album ထဲမှာDavid Lai ဆိုထားတဲ့ကောင်းစင်တော့ကျွန်တော်မသိဘူး flam လို့ flam တချင်းဖြစ်တယ်ဆိုတော့အဒီယိုဆောင်ကျွန်တော် demonstration လုပ်ခြင်းတယ် producer ရော JK Music Entertainment ဘောကလေးမျိုးကဖြစ်တယ်ဆိုတော့တော်တော်ကောင်းတဲ့ခွေဖြစ်တယ်ကီးဘုတ်ကတော့ Bosco Bosco Kim တီထားတာလို့ကျွန်တော်ပြောထားတယ်ဆိုတော့တော်တော်လေးကောင်းတဲ့တချင်းဖြစ်တယ်ဆိုတော့ဒီတချင်း mixing ကိုကျွန်တော်နည်းနည်း share ရမယ်ဆိုရင် that very delicate ဘယ်လိုပြောမလဲမြန်မာဆိုရင် very delicate song ဖြစ်တယ်ကျွန်တော်လည်းမပြောသဘောမြန်မာလို့ဆိုရင်ဆိုတော့တော်တော်လေးကိုခန်းစားပြီးတော့မှကျွန်တော်လည်း automation ဆွဲတဲ့ခါကျရင်တခြင်းကိုကိုယ်တိုင်ခန်းစားပြီးတော့မှautomation ဆွဲထားတာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီ automation ကို before နဲ့ after နဲ့ခန်းစားကြည့်အောင်เนาะဒါတော့ perfect ဖြစ်ချင်မှဖြစ်မယ်ဒါပေမဲ့နည်းနည်းအကျန်နည်းနည်းအမြင်တော့ဖြစ်သွားမယ်လို့တော့ကျွန်တော်မျှော်လင့်နေဆိုတော့ကြည့်ကြည့်အောင် okay ဒီနေ့တော့ကျွန်တော်တို့ဒီ solo part လေးကိုကျွန်တော်တို့ကြည့်ကြည့်အောင် solo part မှာဒီမှာတွေ့တဲ့အတိုင်း automation ရှိတယ်ဒီဥစာ string ဖြစ်တယ်ဒီအပေါ်ဥစာလည်း string ဖြစ်တယ်ပြီးတော့ဒီဥစာ pad ဒီဥစာကျတော့wind instrument ဖြစ်တယ်အပေါ်ဆောင်ကျတော့ piano ဖြစ်တယ်နော်ဆိုတော့ကျွန်တော် automation တွေအကုန်လုံးကိုကျွန်တော် off လုပ်ထားတယ်ဆိုတော့အရင်ဆုံး offကျွန်တော်နားထောင်ကြည့်ကြအောင်ဘယ်လိုနေလဲဆိုတော့โอเคจ้าได้ตอนเป็นตรอเลียตัดน่ะผิดนะเนาะสรอก
สเตติกดีไดน์วอลูมออโตเมชั่นมาปายตามมาตลอดเลยโอ้ก้าวနေတာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့အခုပြောချင်တဲ့အကြောင်းအရာออโตเมชั่นเนี่ยကျွန်တော် next level ဘယ်လိုကျွန်တော်တို့ရဲ့ mixing ကိုလုပ်နိုင်မလဲဆိုတဲ့အဥစ္စာဖြစ်တယ်ဆိုတော့အခုကျွန်တော်ออโตเมชั่นကိုဖွင့်ကြည့်မယ်အကောင်လုံးကိုဆိုတော့ခုနဥစ္စာနဲ့ကျွန်တော်ออโตเมชั่นเนี่ยပြောစာ exciting ခမရဲ့အာယုံဘယ်ဥစ္စာပို့ပြီးတော့ move လုပ်နိုင်လဲဆိုတဲ့ဥစ္စာကျွန်တော်အဲ့ဒီဥစ္စာတစ်ချက်နားထောင်ကြည့်အောင်automation automation จะเอาไปทำไหมကိုအော်တိုမေးရှင်းနဲ့ပြန်နှထောင်ရအောငassignment ပေးတဲ့ဥစ္စာတူမှာမဟုတ်ဘူးเนาะဆိုတော့ပထမဥစ္စာကောင်းတယ် static ဖြစ်တယ်ငြိမ်တယ်ဒါပေမဲ့ volume automation မရှိတဲ့အခါကျကျွန်တော်တို့ဒုတိယဥစ္စာလောက် excitement ဖြစ်ဖို့ဒုတိယဥစ္စာကျတော့ orchestra ကျွန်တော်ဝင်လာတဲ့အခါကျကျွန်တော်တို့ဒီ orchestra ကိုကျွန်တော် room ထဲမှာပဲဖြစ်ဖြစ် hall ထဲမှာကျွန်တော်နေရတယ်လို့ကျွန်တော်နည်းနည်း volume ကစားထားတာဖြစ်တယ်ပို့ပြီးတော့ bigger ဒါမှမဟုတ် explode ဖြစ်အောင်ကျွန်တော်volume automation ကစားထားတာဖြစ်တယ်ဆိုတော့negative လည်းဖြစ်နိုင်တယ် positive လည်းဖြစ်နိုင်တယ်ဒါပေမဲ့ဒီဥစ္စာ audio automation က something ကတော့သူဒီတစ်ချင်အတွက်သူ excitement ပေးတယ်ဆိုတော့ညင်းလို့မရဘူးဆိုတော့ automation ကကျွန်တော် mixing ကို next level ရအောင်ကျွန်တော်ဒီလိုမျိုးတွေမှာကျွန်တော်တုံးရတာဖြစ်တယ် တခါတလေတော်တော်များများ plug in လုပ်ထင်တာဖြစ်တယ်ဒါပေမဲ့ဒီ balancing ဒီ automation တွေက great mix ဖြစ်လောင်ကျွန်တော်တားရေးကြည့်တာဖြစ်တယ်ဆိုတော့အလုတ်လဲပို့ပြီးတော့လက်ဝင်တယ်ပြီးတော့အချိန်လဲပို့ပေးရတယ်ပြီးတော့အားလဲပို့ဆက်ရတယ် idea လဲကျွန်တော်စဉ်းစားရတာဖြစ်တယ်ဒါပေမဲ့ဒီ small move ဒီ movement လေးတွေကျွန်တော် next level ဖြစ်အောင်ကျွန်တော်ဒီ movement လေးတွေစကားပြောသွားတာဖြစ်တယ်ဆိုတော့ကိုယ့်ရဲ့ next mixing session မှာပဲဖြစ်ဖြစ်ကျွန်တော်နောက်လာမယ့်အနာဂတ်မှာပဲဖြစ်ကျွန်တော်တို့ရဲ့ mixing ကိုကျွန်တော် next level ပို့ပြီးတော့ excite ဖြစ်အောင်တော့ကျွန်တော် automation ကိုကျွန်တော် try လုပ်ဖို့ကျွန်တော်စမ်းကြည့်ဖို့ပေါ့ကျွန်တော်အားလုံးတိုက်တွန်းချင်တယ်ဆိုတော့ဒီဥစ္စာကို try ကြည့်ပါပြီးတော့ကျွန်တော်ရဲ့ YouTube channel လောလဲကျွန်တော်ဒီလိုမျိုးကြိုက်တယ်ဆိုရင်ကျွန်တော် comment မှာပဲဖြစ်ဖြစ်ကျွန်တော် support ခဲ့ပါဆိုတော့တကယ်လိုအပ်တဲ့point လေးတွေကိုကျွန်တော်ကိုင်းနေတော့ကျွန်တော်နောက်ထပ်စူးစမ်းပါဦးမယ်လို့ကျွန်တော်ပြောရင်းနဲ့အားလုံးကိုကျေးဇူးတင်တယ်โอเค bye bye see you next time เนาะ